အာဂျင်တီးနားရေတပ်ရဲ့ပြောရဲစုခွင့်ရှိသူအန်ရီကေဘာလဘီကဥဆောင်ပြီးတနင်္လာနေ့ကအာဂျင်တီးနားရေတပ်ရေငုပ်တင်ပေါ်ပျောက်ဆုံးပြီးနလအကြာမှာတည်င်းစာရှင်းလင်းမှုတစ်ခုပြုလုပ်ခဲ့ပါတယ်။အာဂျင်တီးနားကအသက်ရှင်ကြံရည်လူတွေကိုရှာဖွေမှုမပြုလုပ်တော့ပေမဲ့ရေတပ်အနေနဲ့ရေငုပ်တင်ပေါ်ကိုတော့ဆက်လက်ရှာဖွေနေအောင်မှဖြစ်ပါတယ်။ပောက်ကွဲမှုဟာ AIA ဆန်ဝမ်ပျောက်ဆုံးသွားတဲ့အချိန်နဲ့နေရာအနီးမှာဖြစ်ပွားခဲ့တာပါ။Al no haber correspondido ninguno de los 54 contactos. ဒီဖြစ်ရဲ့ကြောင့်54ဦးပျောက်ဆုံးနေဆဲဖြစ်ပြီးစမ်းမွန်ရင်ငုပ်သင်္ဘောနဲ့အဆက်အသွယ်ကလည်းပြတ်တောက်နေပြီးတော့ဝန်ထဲစွာနဲ့ဘာတွေဖြစ်ပျက်ခဲ့တယ်ဆိုတာကိုအတိမပြုနိုင်သေးပါဘူး။ယူဆထားမှုတွေရှိနေပြီးကျွန်တော်တို့ရင်ငုပ်သင်္ဘောကိုရှာဖွေနေသည့်အချိန်သူတို့ကိုအတိမပြုနိုင်သေးပါဘူး။စမ်းမွန်ရင်ငုပ်သင်္ဘောရဲ့ကိုယ်ထည်ပိုင်းကိုတော့မြင်တွေ့ထားပါတယ်။စနူယန်မိုင်1500ကျဲဝင်းနဲ့ရှာဖွေမှုထဲမှာရုရှားကနောက်ဆုံးနိုင်ငံဖြစ်ကူညီရှာဖွေပေးနေတာပါမီဒီယာတွေကိုရည်ညွှန်းပြီးပြောဆိုနေစမှာပဲရုရှားဆိုရကကူညီကယ်ဆယ်မှုကိုဘယ်နဲ့ဆုံးသတ်မယ်ဆိုတာမကြေညာသေးဘူးလို့ဘာလဗီကအတည်ပြုခဲ့ပါတယ်ဆံဝရင်ငုတ်တင်ပေါ်ပေါ်လိုက်ပါလာတဲ့အမှုထမ်း44ယောက်ရဲ့ဆွေမျိုးတားချင်းတချို့ဟာတင်ပေါ်ပျောက်ဆုံးခဲ့ပြီးနလအကြာရှာဖွေမှုနဲ့အတူပျောက်ဆုံးအမှုထမ်းတွေကိုပါတည်ဆောင်လာပေးဖို့တနင်္လာနေ့ကရုရှားကိုတောင်းဆိုခဲ့ပါတယ်está terminando parece la búsqueda y queremos que ဒီချောက်ပွေမှုကိုကြည့်ရတာကတော့အဆုံးတက်ဖို့အချိန်ရောက်နေပြီမဲ့ကျွန်တော်တို့ကတော့ဆက်ပြီးလှုပ်ဆောင်ပေးဖို့တောင်းဆိုချင်ပါတယ်ရုရှားကိုကျွန်တော်တို့ယေရှုတင်တယ်လို့အဝေးကိုထွက်မတော်ဖို့တောင်းဆိုနေခြင်းလည်းဖြစ်ပါတယ်ချောက်ပွေတွေ့ရှိတဲ့အချိန်ကူညီဖို့လိုလားပါတယ်ပြီးတော့ကျွန်တော်တို့တမ္မတလည်းအရှုံးမပေးလိုက်ပါနဲ့အောင်အမှုထမ်းတွေရဲ့မူတာစုဝင်တွေက Bunos Aris မှာရှိတဲ့ရုရှားတန်ရုံအပြင်ဘက်မှာတနင်္လာနေ့ကစုဝေးခဲ့ကြပြီးတော့ရုရှားကိုပြင်းထန်အတနာခံမှုတွေလှုပ်ဆောင်ပြီးဆက်လက်ရှာဖွေမှုတွေပြုလုပ်ဖို့တောင်းဆိုနေကြပါတယ်။စုဝေးစဉ်အတွင်းမှာအမှုထမ်းတွေရဲ့မီတာစုတွေကရင်ငုပ်တင်ပေါ်ရှာဖွေမှုမှာရုရှားရဲ့အားစိုက်ထုတ်မှုကိုကျေစွတင်တဲ့အစီအစဉ်အနေနဲ့ရုရှားနိုင်ငံတော်တချင်းကိုနားဆင်ခဲ့ကြပါတယ်။အချို့ဆွေမျိုးတော်ဆတ်တွေကတော့အမှုထမ်းတွေရဲ့အမိကိုကျေလောင်စွာခေါ်ဆိုပြီးစိတ်ထိခိုက်မှုတွေရနိုင်ကြပါတယ်။Sabemos que en algún momento va a ser finita esa colaboración. Entonces, Rajar ရဲ့ပူပေါင်းဆောင်ရွက်မှုကအဆုံးထိဖြစ်လိမ့်မယ်လို့ကျွန်တော်တို့သိရှိထားပါတယ်။မတူညီတဲ့အခြားနည်းလမ်းတွေနဲ့အတူလွန်ခဲ့တဲ့အပတ်ကအတူတကွတာဝန်ထမ်းဆောင်ခဲ့ကြပါတယ်။ကွဲပြားတဲ့ budget တွေတဲကနေရှာဖွေနေတာပါ။အလွန်ဝေးကွာတဲ့အခုလိုရှာဖွေမှုတွေဆက်လုပ်ဖို့ကောင်းမွန်တဲ့အမှုတန်းတွေနဲ့အတူကုမ္ပဏီ၅ခုနဲ့ချိတ်ဆက်ထားပြီးပါပြီ။ Personal y medios idóneos para este tipo de búsqueda. ဂျာမန်ထုတ်တီယာ1900အမျိုးအစားရင်းငုတ်တင်ပေါ်ကင်းလက်ပြီးဥဇဝါယာစစ်ကမ်းတောင်ဘက်ချမ်းကနေမာဒေပလာတာကိုရွက်လွတ်နေစဉ်ပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။